အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရဲချန်ပီယံပြိုင်ပွဲတက်ဒီအားလုံးမင်္ဂလာပါဒါနိုင်ငံတကာအစည်းအဝေးပြုစုတဲ့ဒါ International အဖွဲ့အစည်းဖြစ်တဲ့ဒါဘယ်လိုပြောမလဲဒါ IFF IFHHS ရဲ့ဒါတနစ်တာအကောင်းဆုံးဘယ်လိုပြောမလဲဒါဂိုးများဆုံးသွင်းတဲ့စုတွေကိုထပ်ပြီးချီးမြှင့်ကြတာပေါ့လေဒီဖွဲ့စည်းကနေတနစ်တာရဲ့ကျွန်တော်တို့အားလုံးသိထားပြီးသားအကောင်းဆုံးစုကို Ellen Haaland ကိုရွေးချယ်လိုက်တယ်နောက်တနစ်တာအတွင်းဒါဂိုးများဆုံးသွင်းနိုင်တဲ့ကစားသမားစုကိုခရစ်စတီယာနိုရိုနယ်ဒိုကိုရွေးချယ်တယ်။တစ်ချိန်တည်းမှာအကောင်းဆုံးဂိုးသမားစုကိုမန်ချက်စတာစီးတီးရဲ့ဂိုးသမားအက်ဒါဆန်ကိုရွေးချယ်ပြီးတော့အကောင်းဆုံးနီးပြားစုကိုဖက်ဂွာဒီယိုလာနဲ့အကောင်းဆုံးဒီကွင်းလယ်ကစားသမားစုကိုပီလီမီကာစုကိုကေဗင်ဒဘရိုင်းနာကိုရွေးချယ်တယ်။ဒါမဲ့တနစ်တာရဲ့နောက်ထပ်အကောင်းဆုံးစုနှစ်ခုပေါ့လေ။အဲ့ဒါကတော့ International အဆင့်လူဝေးစင်အဆင့်မှာဂိုးအများဆုံးသွင်းတဲ့ကစားသမားပေါ့လေ။လွေးစင်အစ2023ခုနှစ်မှာဂိုးအများဆုံးသွင်းတဲ့ကစားသမားကိုရွေးချယ်တဲ့အခါမှာဒါဘယ်ဂျီယံအသင်းရဲ့ဒါဒီရိုမာတိုက်စင်မိုရိုမဲလိုလူကာကူကရရှိပါတယ်လူကာကူကပြီးခဲ့တဲ့ယူရို2024ချီစစ်ပွဲမှာလည်းဂိုးအများဆုံးသွင်းခဲ့တာဖြစ်ပြီးတော့ဒါပြီးခဲ့တဲ့ဒါ2023ခုနှစ်မှာဒီဘယ်ဂျီယံလွေးစင်တော22ဂိုးသွင်းပြီးတော့သူကအများဆုံးသွင်းနိုင်ခဲ့တဲ့သူလည်းဖြစ်တယ်အဲ့အတွက်ကြောင့်လူကာကူကဒီတနစ်တာရဲ့အကောင်းဆုံးလွေးစဉ်ဂိုးအများဆုံးသွင်းနိုင်တဲ့ကစားသမားအဖြစ်ရွေးချယ်ခံရတယ်ဒုတိယနေရာကတော့ကျွန်တော်တို့ Ellen Haaland ပေါ့လေ Haaland ကယူရိုချီစစ်ပွဲအပါဝင်လွေးစဉ်တော့13ဂိုးသွင်းပြီးတော့18ဂိုးသွင်းပြီးတော့တစ်ဖက်ကတော့ Iran အသင်းရဲ့တိုက်စင်မှု Taremi ပေါ့လေအခုလက်ရှိမှာ Porto နဲ့စာချုပ်သက်တမ်းကုန်ဆုံးလို့ယာတီကုန်ပါဒီတစ်ဖက်ကဒီ Inter Milan ကိုပြောင်းတော့မဲ့ Taremi က14ဂိုးသွင်းတယ်သူတို့သုံးယောက်က international level ရဲ့နိုင်ငံ level စဉ်တွက်2023မှာဂိုးများဆုံးသွင်းလို့အကောင်းဆုံးစုရဲ့ top 3ဝင်ပြီးတော့လူကာကူကအကောင်းဆုံးဒါတိုက်စင်မှုစုရတယ်တစ်ချိန်တည်းမှာပဲ2023ခုနှစ်တွက်အကောင်းဆုံး top division ဂိုးများဆုံးသွင်းတဲ့စု top division ဆိုတာကထိပ်တန်း league ပြိုင်ပွဲတွေရဲ့ league အလိုက်ရဲ့2023မှာဂိုးများဆုံးသွင်းတဲ့ကစားသမားကိုရွေးချယ်တဲ့အချိန်မှာ Tottenham Hotspur နဲ့ Bayern Munich မှာကစားနေတဲ့ဒါအင်္ဂလန်အသင်းကောင်းဆောင်တိုက်စစ်မှု Harry Kane ကရရှိခဲ့ပါတယ် Harry Kane ကဒါဘယ်လိုပြောမလဲ IFFHS ကဒါလိပြိုင်ပွဲရဲ့အခိုးအမြားဆုံးသွင်းနိုင်တဲ့ကစားသမားအဖြစ်ဒါ Kylian Mbappe ကိုကျော်ပြီးရခဲ့တာဖြစ်တယ် Harry Kane အနေနဲ့ဒီနှစ်ရာသီ Bundesliga မှာ22ဂိုးသွင်းခဲ့သလိုအကောင်းဆုံးစွမ်းဆောင်ထားခဲ့ပြီးတော့2023ခုနှစ်မှာ Tottenham နဲ့ Bayern Munich တို့က Total သူ့ရဲ့သွင်းဂိုးက38ဂိုးအထိရှိတယ်အဲ့38ဂိုးကပဲသူကိုအကောင်းဆုံးတိုက်စစ်မှုစုကိုဒါဂိုးများဆုံးသွင်းတဲ့တိုက်စစ်မှုစုကိုရရှိခဲ့စေတယ်။တစ်ချိန်တည်းမှာပဲဒီအမ်ပတ်ပေကတော့ Paris Saint-Germain တို့က2023မှာ34ဂိုးထိသွင်းပြီးတော့သူကဒုတိယနေရာမှာရပြီးတော့နာမည်ကျော် Cristiano Ronaldo က34ဂိုးနဲ့တတိယနေရာမှာရတာပေါ့လေ။ဆိုတော့အဓိကတော့ Ronaldo နဲ့အမ်ပတ်ပေကသွင်းဂိုးတူပေမဲ့ Lee Ascendant ကွာတဲ့အတွက်ကြောင့်အမ်ပတ်ပေကအဆင့်နှစ်နေရာမှာရပြီးတော့ခရစ်စတီယာနိုရိုနယ်ဒိုကအဆင့်3မှာရတယ်။ရိုနယ်ဒိုကတော့ဒီ2023ခုနှစ်ရဲ့ဒါကလပ်နဲ့လေဝေးစင်တွက်ပြီးတဲ့ဂိုးအများဆုံးသွင်းစုဂိုးသူကရထားတယ်။ဆိုတော့ဒီအဖွဲ့အစည်းကနေတနစ်တာအတွင်းမှာသူကလေဝေးဂိုးအများဆုံးဆိုလဲသူကကလပ်တွက်သွင်းတာရောကလပ်နဲ့လေဝေးစင်တွက်သွင်းတာရောတစ်ချိန်တည်းမှာပဲဒီလိအလိုက်အဆင့်သတ်မှတ်ချက်ပုံမူပြီးထပ်သွင်းတာနောက်ဒီကြားတဲ့ playmaker စုအပါဝင်ပေါ့လေစုတွေအများကြီးချိမြင်တာပေါ့လေဘာပဲဖြစ်ဖြစ်ဒါလူကာကူကတော့ international မှာလေဝစ်စင်တို့အများဆုံးသွင်းတဲ့သူတစ်ဖက်ကတော့ဒီ Harry Kane ကတော့ဒီကလပ်မှာဒါလိပြိုင်ပွဲတွေမှာအများဆုံးသွင်းတဲ့သူဖြစ်မှတ်တမ်းဝင်ခဲ့တာပေါ့လေ De Bruyne ကတော့ဒီအကောင်းဆုံးကွင်းလယ်ဖန်တီးရှင်စုရရှိခဲ့တဲ့ Kevin De Bruyne ဆိုရင်တကယ်ကိုကောင်းတဲ့ကစားသမားအဖြစ်ဒါထူးထူးခြားခြား Rodri ကတော့မပါဘူးပေါ့လေ Rodri ကတော့အကောင်းဆုံးစုမှာသူကအဆင့်၄ပဲရတယ်တို့ကြတော့အကောင်းဆုံးစုမှာအဆင့်လေးပဲရပြီးဟာလန်ကအဆင့်1အမ်ဘပ်ပေက2နဲ့မက်ဆီက3လားပြီးရခဲ့တယ်ဒါတော့ဒီ IFFHS ကတနစ်တာနောက်ထပ်အကောင်းဆုံးစုတွေကိုထပ်ပြီးကြီးရတဲ့အခါမှာလူကာကူနဲ့ဟာရီကိန်းတို့ထပ်မံရရှိခဲ့တာပါအားလုံးကျေးဇူးတင်ပါတယ်